Hello everyone, gaming ကြီးရဲ့ blog ကနေကြိုဆိုပါရစေကျွန်တော်တို့ blog လေးတွေမရိုက်တာကြာပြီပြီးတော့အခန်းကလည်းရမ်းပူနေတယ်ပေါ့နော်အခုတော့ aircon တက်လိုက်ပြီတာတာရရပဲဆိုတော့ blog လေးတွေကျွန်တော်တို့ဆက်ပြီးတော့ရိုက်ကြမယ် Okay ဆိုတော့ကျွန်တော်တို့ blog ရိုက်ဖို့ကို idea ပထမဆုံးရှာတာပေါ့နော်အဲ့ဒါလေးကိုသတိရတယ်ဘာလဲဆိုတော့ကျွန်တော်အခန်းစဉ် blog စားရိုက်တုန်းကကျွန်တော်ရဲ့မိချောင်းလေးရှိတယ်ဒီဟာလေးဒါလေးဒါမှမိလားမသိ star ပုံစံလေးလုပ်ပြတာအဲ့ဒါလေးကဟိုတော်တော်ကအခန်းကိုပစ္စည်းနည်းနည်းပါးရွှေ့တဲ့အချိန်မှာအဲ့ဒါကြီးကကျိုးရတယ်ကျိုးဆိုပြီးတော့ကျိုးတော့အထက်ကမီးကမလင်းတော့ဘူးပေါ့နော်ဆိုတော့အဲ့ဒါကိုအခုကျွန်တော်က RGB နဲ့ထည့်ပြီးတော့ DIY လေးလုပ်ကြည့်မယ်ပေါ့အနောက်မှာအဲ့ဒါလေးနဲ့အစားထိုးပြီးတော့အဲ့ထဲမှာ RGB လေးသွင်းကြည့်မယ်ပိုက်လုံးကိုဖြတ်မယ် RGB လေးသွင်းကြည့်ပြီးတော့ဘယ်လိုနေမလဲပေါ့ DIY လိုက်လေးတစ်ချက်လုပ်ကြည့်ကြတာပေါ့ Okay come on let's goဘာမှဖြစ်မလာဘူးဝိုင်း A few moments later Okay ဒါကလောလောဆယ်ဒီတိုင်းပဲဟိုဟာပေါ့ကျွန်တော်ရဲ့ဥလန်စီမီးနဲ့အနောက်မှာ background light ပေးထားတာခုန RGB မီတာနဲ့ background light လေးတစ်ချက်ပေးကြည့်မယ်ဒီမီးကိုပေးပြီးတော့ဒါအခု RGB အစားထိုးထားတဲ့ RGB strip လေးကိုခုနပိုင်လုံးထဲမှာထည့်ပြီးတော့ကျွန်တော်စမ်းထားတာပေါ့နော်ကြည့်ရတဲ့လောက်ကတော့နည်းနည်းလေးအလင်းကိုရတယ်ဆိုရင်လောက်ပဲပေးနိုင်တယ်အနောက်ထဲမှာသူ့ဘာသူအချောင်းကြီးပဲတီးတန်းဆိုရင်တော့ပိုအဆင်ပြေမယ်လို့တော့ထင်တာပဲဘာဖြစ်ဖြစ်ပေါ့နော်ဟို RGB strip ကိုပိုင်လုံးထဲမှာထည့်ထားတယ်ဒါတော့ DIY လေးလုပ်ကြတာပေါ့အခုအဲ့ဒီ RGB strip ကိုကျွန်တော်ပိုင်လုံးထဲကနေထုတ်ပြီးတော့ strip light ကြီးပဲမြေကြီးမှာဖြန့်ခင်းပြီးတော့တစ်ချက်လောက်စမ်းကြည့်လိုက်ကြရအောင် Okay ဒါကကျွန်တော်ပိုင်လုံးထဲကနေထုတ်ပြီးတော့ RGB strip ကိုမြေကြီးထဲမှာခင်းလာတာကံမကောင်းထောက်မှစွာနဲ့ remove ကဘယ်လိုမှသုံးလို့မရဖြစ်နေတော့တရောင်တည်းနဲ့ပေါ့နော် stand by ထားပြီးကျွန်တော်စမ်းခွင်းတော့မရလိုက်ဘူး but အနည်းဆုံးပေါ့နော် RGB strip ကိုမြေကြီးထဲမှာဖြန့်ခင်းမယ်ဆိုလို့ရှိရင်အနောက်မှာဘယ်အခြေနဲ့ရမလဲဘယ်ရောင်နဲ့ရမလဲဆိုတော့တခါတည်းစမ်းပြီးသားဖြစ်သွားတာပေါ့ဘယ် background နဲ့လိုက်လဲဆိုတာ RGB လေးနဲ့တခါတည်းစမ်းပြီးသားဖြစ်သွားတယ်ဆိုတော့ okay ဒီ blog လေးကိုကြိုက်နေတဲ့မယ်လို့လည်းမျှော်လင့်ပါတယ်အခုကျွန်တော်အခန်းက aircon အဆင်ပြေသွားပြီဆိုတော့ blog လေးတွေကိုခက်စိတ်စိတ်ရနိုင်မယ်လို့မျှော်လင့်ပါတယ်ဒီ blog လေးကိုကြိုက်တယ်ဆိုလို့ရှိရင် like လေးတွေ share လေးတွေနဲ့ပေးကြလို့ရပါတယ်အားလုံးကိုကျေးဇူးများတင်ပါတယ် Bye bye